ချီယာကိုရှင်တပူးတဲ့ကိုတုံးပြီးတော့ကျမရဲ့စိုးနေတဲ့ရုပ်ကိုလာတော့အောင်လို့ clean look လေးပြင်ကြည့်ပါမယ်ဒီချီယာကိုရှင်ကိုဝယ်ထားတာတော့3လဝန်းကျင်လောက်ရှိပြီဒါပေမဲ့3ခေါက်လောက်ပဲတုံးဖူးရပေါ့နော်ဒီတစ်ခေါက်မှပြန်ပြီးတော့လိန်ဘူးတတိယရတဲ့အတွက်ကြောင့်မလို့ဒီကုရှင်တပူးတဲ့နဲ့ကျမလာအောင်သူကတော့ပြောမယ်ဆို coverage ဖြစ်တဲ့ထဲမှာတော့ပါတယ်ဒီ lane ထားတဲ့ဘက် channel မ lane ထားတဲ့ဘက် channel တော်တော်ကွာတယ်ပေါ့နော်ဒီ lane ထားတဲ့ဘက် channel ဆိုအစီပြန်တယ်လို့မျိုးဖြစ်နေရယ်lane ထားတဲ့ဘက် channel ဆိုလို့ရှိရင်တိတ်ကလေးနဲ့ညံ့ကလေးဖြစ်နေရယ်ပေါ့နော်ဒီချီယာကုရှင်ကလေပြောရမယ်ဆိုရင်တော့ coverage ဖြစ်တဲ့ထဲမှာပါတယ်ပေါ့နော်ကျမရဲ့ personal only အမြင်ပေါ့နော်မျက်ကွင်းအရင်ညိုနေတာဖြစ်တဲ့အတွက်ကြောင့်မလို့ concealer လေးနဲ့မျက်ကွင်းညိုတာကိုဖုံးလိုက်ပါမယ် concealer ကိုလိမ့်တဲ့ချိန်မှာလည်းတေချာဖြန့်ပေးဖို့လိုအပ်တယ်ဘာဖြစ်လို့လဲဆိုတော့ concealer ကိုတေချာမဖြန့်မိခဲ့လို့ရှိရင်ဒီပေါင်သားပြအုပ်တဲ့ချိန်ကျရင်ဒီမျက်လုံးအောက်မှာအရေးချောင်းထူထူကြီးလိုမျိုးဟာမျိုးဖြစ်နေတတ်တယ်ပေါ့နော်ပြီးပြီဆိုလို့ရှိရင်တော့နာယိုးဖော်ပါမယ်ကျမကနာတာမရှိတဲ့အတွက်ကြောင့်မလို့နာယိုးဖော်ရင်ပို့ပြီးတော့လှရပေါ့နော်အားကြောင့်မလို့အညိုရောင်ဖြော့ဖြော့ကလေးနဲ့ကျမနာယိုးဖော်ပါမယ်ရှင်နာယိုးဖော်တဲ့ပုံစံကတော့ပုံတင်မရှိဘူးပေါ့နော်ဒီလိုမျိုးကိုယ်စိတ်ထဲမှာကိုယ်သဘောကျသလိုမျိုးပုံဖော်လေးရှိရပေါ့နော်ဒါကတော့ TikTok ပေါ်မှာတရုတ်မလေးတယောက်လိမ့်ပြထားတဲ့ပုံစံမြင်လို့သူလိမ့်ပြထားတဲ့အတိုင်းကိုကလိုက်ပြီးတော့လုပ်ကြည့်ရပါတော့နာယိုးဖော်ပြီးပြီဆိုလို့ရှိရင်ကျမဒီနဖူးအပေါ်မှာလည်းလိုက်ပြီးတော့ control ချမယ်ပေါ့နော်ပြီးလို့ရှိရင်ဒီမေးရိုးပေါ်မှာလည်းထပ်ပြီးတော့ control ချပါမယ်ပေါင်သားတော့မလိမ့်တော့ပါဘူးဘူးတဲ့ဟာရှုပ်လို့ကျမမဟုတ်ထုံးလို့ပါစတာပါကျမပြီးပြီဆိုလို့ရှိရင်တော့ကျမဒီပေါင်သားလေးလိမ့်မယ်ပေါ့ပေါင်သားကိုကျမစိတ်ထဲမှာလိုတဲ့နေရာလေးပေါ့နော်ဒီနာယိုးပေါ်လေးတွေပေါ်မှာပေါင်သားလေးလိုက်တိတ်မယ်ဒီ highlight တွေထည့်ချင်ကြလို့ရှင်ပို့ပြီးနာတန်းမြင့်လေးနဲ့စင်းစင်းလေးပေါ်အောင်လို့ပေါ့နော်ပြီးရင်ဒီမေယိုးခေါ်ထားတဲ့နေရာလေးမှာလည်းလိုက်ပြီးတော့ကျွန်မလိုက်ဖြည့်ပါတယ်။ပေါင်တာလည်းပြီးပြီဆိုလို့ရှိရင်မျက်ခုံးမွေးဆွဲပါမယ်။မျက်ခုံးမွေးတော့အရင်မဆွဲခင်မှာဒီလိုအမုံလေးနဲ့အရင်ခြေလေးရှိရဲဒီအမုံခြေပြီးမှပဲကျွန်မမျက်ခုံးမွေးထပ်ဆွဲရပေါ့နော်။အရာလေးပြီးသွားပြီဆိုလို့ရှိရင်ဒီမျက်ခုံးမွေးဆွဲတာအရှိကြီးနဲ့ကျွန်မမျက်ခုံးမွေးဆွဲမယ်ပေါ့နော်။မျက်ခုံးမွေးဆွဲရတာလည်းပညာတစ်ခုပဲပေါ့နော်။ဘာဖြစ်လို့လဲဆိုတော့ makeup look ကဒီမျက်ခုံးမွေးကြောင့်တက်တာခံရလို့ရှိရင်make up look ကလုံးဝဂွမ်းသွားတာပဲပေါ့နော်လုံးဝ make up look ကတွားပြီဆိုတော့ကျွန်မမျက်ခုံးမွေးလေးကိုလှလေးဆွဲပါတယ်ပြီးတော့အမွေးမြင့်လေးကိုအရှိမအမွေးမြင့်ချလိုက်တယ်ပေါ့နော်မျက်ခုံးမွေးလေးကလုံးဝ natural ဆက်ဆန်းနဲ့အရန်လှပါပြီနော်ဆိုတော့မျက်ခုံးမွေးဆွဲရလှပြီဆိုရင်ကျန်တာလေးကလည်းလှဖို့ easy ဖြစ်သွားပြီပေါ့နော်အခုဒါကတော့ပါနီလိမ့်ဖို့လုပ်နေတာပါဒီပါနီကတော့ဒါချက်ကထုတ်ထားတဲ့ပါနီပေါ့နော်ဒါဘန်ကောက်ကမှမှာထားတာပြီးတော့မနီးယားမှရောက်တယ်ပစ္စည်းကသူကလိမ်မော်ရဘက်ကိုသွားတဲ့ပါနီပေါ့နော်သူကဝယ်ရခက်တဲ့ပစ္စည်းကလေဘန်ကောက်မှာပဲရှိရဖြစ်တဲ့အတွက်ကြောင့်ဘန်ကောက်နေတိုက်ရိုက်မာရတယ်ပေါ့နော်ပါနီဘူးထဲမှာပါရဲ့brush အချောင်းသေးသေးလေးနဲ့ကျွန်မ